200အောက်ပေးကြည့်မယ်နော်120ဘယ်လောက်မှဖြစ်မလဲညီမ120စစီးလေကြာရင်တက်တယ်ကြာရင်တက်တယ်အလုံးပေါင်း12ပွင့်ပေါ့နော်120ဆိုတော့တပွင့်ကိုလက်ရှိ10တိန်းလုံးဖြစ်နေပါပြီနော်အရေးလာနေကွေအရေးကအဝါရေးစိမ့်ဝါရေးလေးပေါ့နော်စီးပြီးတော့ဆွဲမယ်ဆိုရင်တော့တက်ရှင်နေတယ်စီးမလားညီမမင်္ဂလာဖြစ်အောင်ညီမလာပြခဲ့တယ်စီးကြည့်မလားစီးကြအောင်နော်ကျေးဇူးပါဒါလေး120စီးမယ်မိတ်ဖြစ်အောင်ပါနော်ဘာတိုက်မှာလဲအမှန်ရှိုးလားအလုံးလုံးမှန်ရှိုးနဲ့ကို120စီးပါရဲ့နော်900ခေါ်တဲ့ညီလေး900ခေါ်တဲ့ညီလေးဘယ်လောက်စင်းမလဲ100အောက်ကြိုက်တယ်100အောက်ဟမ်35လို့35စီးဟော95လား35လားလို့မသိပါဘူး35လို့ကြားလို့ကွာစီးမလား35စီးမ35 40အနာခေါ်ပြမှာဒါအနာလေမင်းတပွင့်လေးပြပါမ4ပွင့်ကိုနော်40စီကြာရင်တက်ပေးမယ်စိန်လေးတွေ40စီမယ်စိန်40ညီမ120စီတယ်35အိုးမလဲတပွင့်တော့မရှိဘူးနော်ဖြည့်ပေးလိုက်နိုင်ဖုန်းနံပါတ်98ဘာဘလားလဲ900ပြောတာနင်းပြောညီမ350လက်ပတ်ပတိကြည်လေးတဲ့ကိုတို့ကြည့်ခိုင်းတာကျွန်တော်ကြည့်ပေးမှာမဟုတ်ဘူးနော်ကိုနော်ကိုကျွန်တော်ရတဲ့ဟာလေးတွေပဲကိုတို့ရောင်းပေးမယ်ဟိုပွဲစားတွေကတူတို့ကြည့်ခိုင်းတာကိုကျွန်တော်ကကြည့်ကိုတို့ကြည့်ခိုင်းတာကျွန်တော်ကြည့်ဆိုရင်တော့ကျွန်တော်ကရွာလေတာမှအာယုံမရှိတော့ဖြစ်သွားမှာစိုးလို့ပါတခြားအကြောင်းတော့မဟုတ်ပါဘူးနော်ကျွန်တော်ရဲ့အာယုံထဲမှာပေါ်လာတာလေးတွေကိုကျွန်တော်ကြည့်ပေးရစီနော်ဟုတ်ကဲ့ပါနော်ပြီးတော့ဒါတွေကကျွန်တော်ပစ္စည်းမဟုတ်ဘူးဗျတွေ့လားဒါပွဲစားပစ္စည်းတွေကျွန်တော်ပစ္စည်းဆိုရင်တော့တခြားအချောတဲ့လိုက်တွေမှာကိုတို့တွေ့မှာပါကြိုက်ထားလေးရှိရင်ပြောတော့ဘယ်ဟာလေးပြပေးရမလဲလက်စွပ်လေးလားဒါလေးကတော့ဘလောက်ပါအဲ့ဒီလိုပြောလို့ရရနော်ဒါကျွန်တော်ပစ္စည်းဆိုရင်အဲ့ဒီလိုပြောမှာဒါပေမဲ့ဒါကကျွန်တော်ပစ္စည်းတွေမဟုတ်ဘူးနော်အဲ့ဒီတော့ကြောင့်ကျွန်တော်တို့ကကျွန်တော်ကြည့်ပြီးတော့ဈေးပေးမယ်ဈေးပေးပြီးတော့စီးမယ်စီးပြီးတော့ကြိုက်မှတာလင်ရမှတာလင်ရောင်းမှတာလင်ကိုတို့ရောင်းပေးလို့ရမှာအဲ့ဒီလိုပါကွေနော်လိုက်ရှင်းမတူပါဘူးနော်ဟုတ်ကဲ့ပါကွေနော်ကျေးဇူးပါကွေလက်ပတ်လေး100တန်စီးထားတယ်ကြိုက်ရင်ရောင်းပေးမယ်ဒီမှာလက်ပတ်တွေဒီက20နဲ့3သိန်း3ကျိုး100တန်ဒီမှာရှိရနော်ကွေနော်ဒီမှာလက်ပတ်တွေရှိပါတယ်ပြီးရင်တခြားစီးထားတဲ့ဟာတွေဒီမှာရှင်းထဲမှာအများကြီးရှိပါတယ်နော်ဒီမှာနော်ကျွန်တော်ရတဲ့ဟာလေးတွေကိုတို့ပြောပေးမယ်ရောင်းပေးမယ်စိတ်ချပါနော်ကိုတို့ကြည်ပြီးကြည်ခိုင်းတဲ့ဟာဒါကျွန်တော်လိုက်ကြည့်ရမယ်ဆိုရင်ယူသွားမှာနော်ကွေအဲ့ဒီလိုမို့လို့ပါနားလည်ပေးပါဒါလေးက300ခေါ်နေတယ်ဗျ300ခေါ်တယ်နီးရအောင်ရမလားရအောင်မကတ်ဘူးဗျရအောင်ကြိုက်တယ်ရအောင်10ပိုင်း10မကြည့်ဘူးရအောင်နော်သူကကျွန်တော်တို့ဒီမှာမီလီမီတာလေးတိုင်းပေးမယ်နော်ဗျနော်
သိန်း900ခေါ်တာဗျကျွန်တော်10ပိုင်းကြိုက်တာအဖွင့်မခံအောင်သူက10ကြီးပိုင်းမှာတဲ့40တမ4ရှိမယ်အလျားအနံလေးတိုင်းအောင်နော်ထောက်ဝက်ကနေတိုင်းလိုက်မယ်ကျွန်တော်နော်29တမ2ရှိမယ်ရွှေဝါမြန်တရုတ်လူပေါ့ဗမာလူဆိုတော့နှင်းဆက်လေးတွေပေါ့အမြုပ်ဆန်လေးတွေပါအိုးလွန်ခဲ့တဲ့နှစ်ပေါင်း20 30လောက်ကဒီလိုမျိုးကြောက်တာဒီလိုမျိုးအညိလေးတွေပါရင်တန်ဖိုးမရှိဘူးရောင်းတန်းတိတ်မဝင်ဘူးပေါ့နော်မုံဘိုးလက်ဖေးဘိုးလောက်ရတယ်အဲ့ဒီတော့ကြောက်ပြက်တဲ့လူတွေကဒီလိုမျိုးအသားတွေဆိုရင်ဖြတ်တယ်ဖြတ်လို့ဒီလိုအသားတွေဒီလိုမျိုးအမြုပ်ဆန်နေတဲ့ပိုင်းဆိုရောင်းစားကြမဖြစ်တဲ့ကြောက်တချို့ဆိုရင်အိမ်မြင့်တဲ့ချိန်တို့အိမ်ကနေလို့လေမြင့်တဲ့ချိန်တို့အိမ်ကိုပနက်ခံတဲ့ချိန်တွေမှာထည့်ပြီးတော့မြုပ်ပလိုက်တာခုနောက်ပိုင်းလူငယ်တွေကအိမ်ကိုပြန်ရွှေ့တာတို့လိုအဲ့လိုအိမ်အောက်ကိုတူးတာဆိုရင်ဒီလိုမျိုးကြောက်တွေထွက်လာတာရှိတယ်တချို့ဆိုရင်လက်ကောက်အထိုင်တွေတချို့ဆိုရင်ပိတ်တဲ့ချိန်တွေနဲ့တချို့ဆိုရင်တန်ချိန်တွေနဲ့တန်ချိန်ဆိုအများကြီးရတာပေါ့နော်အဲ့ဒီလိုအခုတန်ဖိုးရမ်းကြီးတယ်တန်ဖိုးရမ်းကြီးသွားပါတယ်နော်ဒါလေးဘယ်လောက်လဲဗျတို့အဲ့ဒီ900တဲ့ တိုင်းရရှယ်ပေးတဲ့ကိုကြီးလေကျေးဇူးကပါပါကိုနော်ဒီနေ့ဘယ်လောက်ဒီ900ဈေးဝေးတဲ့ကိုကြီးကျေးဇူးဘာမိုက်ပါတော့မင်္ဂလာပါကိုကြီးမင်္ဂလာပါဒါလေးဘယ်သူကလဲဗျဘယ်လောက်လဲနဲနေ့လေးရှာရှစ်30စနစ်14 16 250 50အောက်ကောင်းကောင်းကြိုက်တယ်50အောက်50အောက်50ရောက်ကြိုက်တယ်ပေးရမလားနေ့လေး6 8 30စနစ်14 16ပေါ့နော်15တိတ်15တိတ်ဘယ်လောက်မှလဲ16တိတ်ကောင်းကောင်းပေးထားတယ်ကောင်းကောင်းပေးထားတယ်15တိတ်16တိတ်စီထားလိုက်တယ်မောင်လေးစီမယ်နော်စီမယ်16တိတ်ကွာရမယ်တော့လေဒါလေးဘယ်လောက်လဲ10တိတ်အောင်10တိတ်အောင်မနီးဘူးဗျလေးရနေပေးကြပါပြီ3တိတ်ပေးမယ်နော်ကွာရမယ်တော့လန့်လေးဗျလန့်သားလေးလှတယ်ကွာရမယ်တော့လေလက်ရလေးလည်းကောင်းတယ်ဗျနော်3တိတ်စီးမယ်3တိတ်စီးအောင်လက်ကီဖားလေးဘယ်လောက်လဲ10တိတ်အောင်တိတ်မိုင်းပဲကြတယ်တိတ်မိုင်းတိတ်လေးပိုင်းမနီးဘူးဗျမနီးဘူးကိုတိတ်လေးပိုင်းတိတ်လေးပိုင်းကောင်းကောင်းတော့ပေးမယ်ဘယ်လောက်မှဖြစ်မှလဲโอเคကျေးဇူးပါနော်ကျေးဇူးပါလောင်းဘကပိတ်သွားတာအခန်းပိတ်တာကျေးဇူးပါအရေးလေးတွေအဓိကကြည့်ရအောင်နော်အရေးလေးတွေဒါလေးဘယ်လောက်လဲ150 50အောက်မကောင်းဝေးမအရန်ဝေးမအရန်ဝေးမကျေးဇူးကျေးဇူးဒါလေးဘယ်လောက်လဲဗျတိန်းတောင်းကပြောရလားဒီနေ့ပြောလေမကြီးကျွန်တော်ကြိုက်တာနဲ့ရမ်းဝေးနေတယ်မကြီးနော်နည်းနည်းတိတ်ပေးပါအာယုံလေးထည့်အောင်လို့ဒီတော့အာယုံမရှိရင်ကြောက်ကဈေးပေးလို့မရအောင်နော်အားကြောင့်မလို့တော့ပါမနီးပြော50အောက်ကောင်းကောင်းပေးမယ်ဘယ်လောက်မှဖြစ်မှလဲဆယ်ကြီးပိုင်းမှမေးရမှာနော်
10ကြီးပိုင်းမှတဲ့ကျွန်တော်9သိန်း50အောက်ကိုကောင်းကောင်းကြိုက်တယ်တိန်း300ခေါ်တာဗျလက်စွပ်ကလေးကတော့သူကဒေါင်းဝင်းဟုတ်နော်သိန်း50အောက်ကြိုက်ပါတယ်တချို့အဝိုင်းမကြိုက်တဲ့မိတ်ဆွေတွေကဒီလိုမျိုးဒီဇိုင်းကြိုက်တာတက်တက်ရှိတယ်ဗောနော်50အောက်တော့ပေးလို့မရဘူးလားမလက်ထက်ပေးသေးရှိလားမလက်ထက်မပေးရှိတယ်ဖွင့်ခန်းကြည့်လိုက်လေရဲတင်းနေပါဖြစ်တယ်ဘလောက်ပေးထားလဲ60ဟိုးမာလေ60ကတော့မမီဘူးဗျ50ကတော့ကောင်းကောင်းကြိုက်တယ်ဘိုင်ဘိုင်တိန်း20ဒါလေးမရအောင်ဘယ်လိုလေးလဲကိုအောင်မရဘူးလားတိန်း20မရဘူးဗျနော်ဖြေရအောင်ညီမဖြေပေးအောင်နော်ဒါလေးဘယ်လိုလဲဗျဘလောက်လဲကို900မှာနီးနီးပြောကြပါလားငါကိုတို့အာနာပါနာပြောကြလေအာနာပါနာနဲ့နီးနီးပြောကြပါလားနော်ကိုတို့ကဈေးပေးရတာတကြနေအကိုတို့ကလွတ်ခေါ်ကျွန်တော်ကဈေးတွေကမြင်တဲ့ဈေးကိုအရန်ပေးတဲ့ချိန်မှာကွာတော့ချိန်မှာဖုန်းထဲရတယ်ကိုတွေကကျွန်တော်မြတ်တာပို့မှာဈေးတွေကအောက်ကြီးနိုင်တယ်လို့အောက်ကြီးပေးတယ်ဖြစ်ကုန်မယ်နော်တကယ်ကြောက်ဆိုတာကတူတူကပိုးခေါ်တာပါနော်ပိုးစပတ်ခေါ်တာကျွန်တော်ပေးတဲ့ဈေးကကျွန်တော်ဈေးပဲဗျာကျွန်တော်မြင်တဲ့ဈေးပေးတာဝေးတယ်နော်ကိုဝေးတယ်တိန်း300လားတိန်း300ဆိုတော့နော်ကျေးဇူးကြည့်မယ်နော်ညီမကြည့်မယ်ဒါလေးကရိတ်သွားတယ်ဗျကျေးဇူးပါဒါလေးဘယ်လိုလဲဒါဘယ်လိုလဲဘယ်လောက်လဲ60နီးနီးပြောမကြီးနီးနီးပြောဟမ်30အောက်ကောင်းကောင်းကြိုက်တယ်30အောက်ကောင်းကောင်းကြိုက်ပါတယ်အမကြီးအမနဲ့စီးဖြစ်အောင်တို့ပါစီးမလား8သိန်းပြန်ပေးမယ်စီးမလားကြိုက်တယ်ဒါလေးတွေ8သိန်းစီးမယ်ဗျာအပွင့်10ပွင့်ပါတယ်တပွင့်8000တော့ဒါလေးကြိုက်တယ်နော်ကာလာအရေးသားလာတယ်အဝါရေးပါနော်8သိန်းစီးမယ်ဒါလေးကသိန်း20ကိုအောင်ဘလားမလဲ20မရဘူးမရရင်ဖြုတ်ဒါလေးကျေးဇူးပါဘလားမလဲဟဲ့လားတက်ပေးမယ်ကျွန်တော်လည်းတက်ပေးမယ်စီးမလား22ဘကျွန်တော်လည်းမဟုတ်ဘူးလေမြင်နေသေးပေးတာ23ကော23တိန်း23မရမရဘူးလေပေါ့ဒါလေးမရဘူး KM ဒါဘယ်လိုရတော့ KM တူဆိုဘယ်လိုရော KM ပုံပုံဘယ်လို KM တူကနမတွေ့မတူဘူးလေဘာလို့လဲပေးရအေးဒါလေးမရရင်ဖြေပေးမရရင်ဖြေလိုက်တော့နော်ပြန်မကြည့်တော့ညီမသုံးနာလို့ကိုကမရမကြည့်ရလို့ဒါလေးဘယ်လောက်လဲငကားလေး60 30ရောက်ကိုတော့ကလည်းတဲ့ကျွန်တော်လည်းမြင်နေဈေးပေးမှာပဲနော်30ရောက်3သိန်းကြောက်သားလားလို့ကြောက်သားလေးလားလို့ပေးတာ3သိန်းโอเคကျေးဇူးစီမယ်နော်ဒါလေး3သိန်းစီးမယ်ဗျ3သိန်းကြောက်စီကြောက်သားလေးမိုက်ပါလေ3သိန်းစီးမယ်ညီမဒါလေးဘယ်လောက်လဲဒါလေးဘယ်လောက်လဲဒီနားလေးက23တိတ်ကွာ20ကနေ3တိတ်တက်ပြကွာမို့လို့တက်တာအပိုင်ရှင်မရှိဘူးလားဒီနားလေးကစီးတော့မလားစီးကြည့်လားဒါလေးအနားရပါနော်ကျေးဇူးပါကျေးဇူးပါကြောက်ကောင်းလေးထွက်မလာနေဘူးနော်ဒါဆိုရင်ပိတ်တယ်ဒါဆိုရင်ကျွန်တော်လုံးဝမကြပိတ်တိတ်ကြီးပဲတော့မှကာလာကြကျေးဇူးပါ
စီစီလေးတွေကြိုက်နော်ကိုတော့အကောင်းတော့ကြိုက်တယ်ဗျကျွန်တော်ဝယ်ပေးတဲ့ကြောက်လေးတွေကတော့ကြောက်ကောင်းလေးတွေဖြစ်ဖို့အာမခံတယ်နော်မကောင်းရင်တော့မွေဘူးကိုကြီးကျွန်တော်ဗဇက်ကမှန်ရှုံငုံထားဖြစ်တဲ့ကြောက်စကားလေးကအရင်လိုမဟုတ်အတန်လေးပြောင်းသွားရင်နားလည်ပြပါနော်ပရှူကြီးဘလူးရလဲဘလောက်လဲညီလေး120ပြောတာနီးနီးပြောပါညီလေးနီးနီးပြော20အောက်20အောက်ဝေးမှာ6သိန်းမေးမလား6သိန်းစပွဲတင်ပရှူလာတယ်ကိုကြောက်တာလဲခုံရောပါတယ်ဗောနော်ကျွန်တော်လက်လေးလုံးကြော်ရတော့ပဲနော်စာစပွဲတင်မပူပါဘူးလက်ရလေးလဲလာ6သိန်းဒါလေပင်းတော့ဆွဲလို့မရအောင်တော်တော်လေးပါဒါလေးကဘယ်လိုလဲဗျအနီဘယ်လောက်လဲရအောင်ရမလားနေ4 6 8 10 12 14 15ရဲ့9ပွင့်ရဆိုတော့22က4ပွင့်26ပွင့်ရအောင်10ပိုင်း26 တနေ့ချနာလေးတော့ပါတယ်နော်20ဘယ်လောက်မှပြတ်မလဲ40မေးပြမယ်နော်ကွာလို့လား20စီးရစီးပြီးတော့တက်မှာပေါ့စီးပြီးကြရင်တက်မယ်လေအနေကျွန်တော်လည်းကြိုက်တယ်တက်မှာကျွန်တော်စီးပြီးဆွဲ22သိန်း23သိန်းဘိုင်23သိန်း